PNCC ပြည်တော်စု နိုင်ငံ ရေး ဆွေးနွေး ညနေ ကော်မတီ မြောက်ပိုင်း မဟာမိတ် လို့ လည်း အမည် တည်ကြပါတယ် အဲ့ဒီ PNCC ကို 2019 ခုနှစ် ဧပြီလ 19 ရက်နေ့ UWSB UWSA ဝတ်တဖွဲ့ ဌာနချုပ်ဖြစ်တဲ့ ပန်ဆန်း ပန်ခန်းမြို့ မှာ အဖွဲ့ဝင် 9 ဖွဲ့ နဲ့ စတင် ဖွဲ့စည်းခဲ့ပါတယ် လက်ရှိ PNCC ကို UWSA UWSB မှာ ဥပယချံက ဥက္ကဋ္ဌ အဖြစ် တာဝန် ယူထားပြီး KIO KIA မှာ ပူချိုချင်း အင်ပန်လက က ဥက္ကဋ္ဌ အဖြစ် တာဝန် ယူဆောင်ရွက်ထားပါတယ် Independent Organization KIO ကချင်လူမျိုးရေးအဖွဲ့ကို 1969 အော်တိုဘာလ 25 ရက်နေ့မှာ စတင်ဖွဲ့စည်းခဲ့ပါတယ် အဲ့ဒီနောက် ၎င်းရဲ့လက်နက်ကိုင်တပ်ဖွဲ့ဖြစ်တဲ့ ကချင် Independent Army KIA ကို 1968 ခုနှစ် ဖေဖော်ဝါရီလ 5 ရက်နေ့မှာ စတင်ဖွဲ့စည်းခဲ့ပါတယ် KIO KIA ဟာ မြန်မာ နိုင်ငံ လက်နက်ကိုင် တပ်တန်း 260 ကျော် ရှိတဲ့ တိုင်းဒေသ လက်နက်ကိုင် ဖွဲ့စည်းတစ်ခု ဖြစ်ပါတယ် လက်ရှိ KIO KIA မှာ ဘိုး ကော်မတီ ဝင် 11 ဦးက နေ 12 ဦး အထိ ပါဝင် ဖွဲ့စည်းထားပြီး လက်ရှိ ထိပ်ပိုင် ကောင်ဆောင် များ ကတော့ ဥက္ကဋ္ဌ ပွချုပ်ကြီး အင်ပန်လ ဥက္ကဋ္ဌ တိ ပွချုပ်ကြီး ကွမ်ထန်း ကမ်ရှောင်း ဥက္ကဋ္ဌ နေ ဆလန်ကပ္ပ ဆလုံကမ် အတွင်းရေးမှု ဆလန်ကပ္ပ ကွမ်ထတ် ထင်းနန်း တို့က ဦးဆောင်နေပါတယ် KIO KIA ဟာ လိုင်စာမြို့ မှာ ဗိုလ်ဌာနချုပ် အခြေစိုက်ပြီး၎င်းရဲ့ တပ်ဖွဲ့ ဖွဲ့စည်းပုံမှာ စစ်ဦးစီးချုပ်ယုံ စစ်မဟာပြူဟာလေးလာရေးဌာန ချင်းမြန်တပ်မများ ပိုကင်းတပ်မ တရင်များ လက်နက်ကြီးတပ်ဖွဲ့ တရင်များ ကွန်မန်ဒိုတရင်များ ကိုရခါတရင် လက်ဖြောင်တရင် လက်ကျင်းရေးတရင် စတဲ့ တရင်တပ်ဖွဲ့များ ပဝင် ဖွဲ့စည်းထားပါတယ် KIO ခန်ရဲ့ တပ်ဖြန့်ထားတဲ့ ပုံစံကတော့ မြောက်ပိုင်းတိုင်းနယ်မြေ တပ်မဟာတိ ဘူတာအို စွန်ပရာပွန် ဒေသ အနောက်တောင်တိုင်းနယ်မြေ တပ်မဟာနိ လီတိုကာလန်တောင်နဲ့ မြောက်ဖက် ဒေသ အရှေ့ပိုင်းတိုင်းနယ်မြေ တပ်မဟာတုံး ပမောဒေသ တောင်ပိုင်းတိုင်းနယ်မြေတပ်မဟာလေးလာရှောမူဆယ်ကာလန်တောင်ဖက်ချမ်းတပ်မဟာ6ကော့ခိုင်မူဆယ်ကာလန်မြောက်ဖက်ချမ်းတပ်မဟာ30တင်းနီကွန်လုံကာလန်တောင်ဖက်ချမ်းစတဲ့နယ်မြေတွေမှာအတိကလိုရှာနေပါတယ် KIA ဟာတပ်မဟာ12ခုတရင်54ခုလက်နက်ကြီးတရင်4ခုအထူးတပ်ဖွဲ့များနဲ့စနစ်တကျဖွဲ့စည်းထားတာကိုတွေ့ရှိရပါတယ် ဒါအပြင် MHH ခေါ်ပြည်သူ့စစ်များကိုလည်း တိုင်းနယ်မြေအလိုက်ဖွဲ့စည်းပြီးလက်နက်တပ်ဆင်ထားပါတယ် KIO KIA တပ်ဖွဲ့ဝင်အားကတော့ 25,000 ခန့်ထိရှိပါတယ် KIO KIA သူတို့ထိန်းချုပ်ထားတဲ့နယ်မြေမှာ စေယုံစေခန်းကျောင်း တက္ကသိုလ်ကောလိပ် ရဲတပ်ဖွဲ့ စင်ပင်အကောက်ခွန် လာဝကစတဲ့ဌာနဆိုင်ရာများနဲ့ စနစ်တကျဖွဲ့လဲပတ်နေပါတယ် United War State Party UWSP ဝါပြင်တွေ့ဆင်းညီညွတ်ရေးပါတီကို 1988 ခုနှစ် ဒီဇင်ဘာလ 20 ရက်နေ့မှာ ဖွဲ့စည်းခဲ့ပါတယ် အဲ့ဒီနောက် ၎င်းရဲ့လက်နက်ကိုင်တပ်ဖွဲ့ဖြစ်တဲ့ United War State Army UWSA ဝါပြင်တွေ့ဆင်းညီညွတ်ရေးတမတော်ကို 1989 ခုနှစ် ဧပြီလ 19 ရက်နေ့မှာ ဖွဲ့စည်းခဲ့ပါတယ် UWSA UWSP ကိုဝါအမျိုးသားကောင်းဆောင်ကြီးများဖြစ်ကြတဲ့ဦးကျော်ညင်လိုင်းနဲ့ဥပယောချန်တို့ကဦးစီးဦးဆောင်ဖွဲ့စည်းခဲ့ပါတယ်လက်သမားပြောက်ကြားတပ်ဖွဲ့ကာလနဲ့ပမာပြင်ကွန်မြူနတီပါတီပကပကာလနဲ့တွေ့မယ်ဆိုရင်ဝါလက်နက်ကိုင်တပ်ဖွဲ့ဟာ 52နှစ်ခန့်တပ်တန်းစီတဲ့လက်နက်ကိုင်တပ်ဖွဲ့ဖြစ်ပါတယ်လက်ရှိ UWSA အတိကဦးဆောင်နေသူတွေကတော့ ဥက္ကဋ္ဌကြီးဦးပယောချန်ဒုက္ကဋ္ဌနှင့်ဥပယောရီဒုက္ကဋ္ဌနှင့်ဥပယောရီဒုက္ကဋ္ဌနှင့်ဦးကျော်ကောအာ စစ်ဦးစီးချုပ်ဦးကျော်ကျောင်းတန်းဥပယောလျောင်းတို့ဖြစ်ပါတယ်။UWSA UWSB ထင်းချုပ်ထားတဲ့နေမြေများမှာအုတ်ချွေးရေးပညာရေးကျန်းမာရေးအတန်လွင်ဌာနဆောက်လုပ်ရေးဌာနစံမြောင်းဌာနတပ်ထွတ်တွင်ဟိုတယ်နှင့်ခေတ္တလုပ်ငန်းစတဲ့ဌာနများဖွင့်လှစ်ထားပြီးအုတ်ချွေးရေးလုပ်ငန်းများကိုဆောင်ရွက်ထားပါတယ်။ဝါပြင်းမြောက်ပိုင်းစီပန်းဆန်းခေါ်ပန်းခမ်းမြို့မှာဗိုလ်ဌာနချုပ်ထားစီပြီးတောင်ပိုင်း
ตะเปียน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 
ချေပြုတ်ထားပါတယ်။၃တမဟာလေးတရှိကိုပန်းစံပန်ခန်းဘူဒနာချုပ်တွင်အချေပြုတ်ထားပြီး
banyak data pemah tapian tapa deh. Le, tapa le cuci ha, main bok kaya, main bok mewah tuin tapian tada tu siapa deh. Wabi mewah bay ha, tapa le ku si deh. Tambah maro, tapa ngaku ti tasi tapa deh. Tambah masih deh, tapa ngaku garo, tapa kong kong ni maju aje sai, tapa kong kong si kailong aje sai, tapa kong kong ngah hui o data aje sai, tapa ni le si. Wan Hong Hupang Huyat Achisai Tamaha Nga Tishi Mayung Achisai Duk Pipane Ayan Tapoe Api Jidu Simeale Tetuin Puesi Tawade UWSA UWSB Tapoe Wing Agaro Natao Nga Thaong Gane Tungtong Khanti Sida Luk Amia Yungji Chabade Myanmar Nangan Tainta Lena Gaya Puesi Tema Inga Tau Ting Song Ne Lena Kaya Tau Ting Song Puesi Duku Pipi Kupai Nemi Kupai Dita Long Wa Apie Wa Teng Chok Tare Lena Gaya Puesi Duku Pipade มานายไงมาน้องซงปอปอลาปีเล่นในอิงอาลูอิงอาปานายอาปาวินอเชนตูตูอตุยลีเมียอิงอาตองตินลาเคเดตัยตาเล่นในการเพื่อซีตุกุพิเดอาราคายอามีอาราคายตมโตเอเอโกมีทาลุมยาบาบุเอเอโกนทองโกคนนี้อิปิลาเซเยนิคีไอโอคีไอเอธนาโชพิเดไลน์สามิวมาสัดินเพื่อซีเคบาร์เดปัจจุบันทุ่มยานายเนตตัวดานยูทุ่งอังดูกาอุซีปีลูอิงอาตองเซมาปีดปีเนสัดินเคบาร์เดลูอุเยอายะมลาวเลมลาวซาอายุเอลุดูดิโชกะอุยพังเคบาร์เดตาเบเมตุรุเยลูกไก่ในสวงโกมามิงเคจาบาบุ ลูกไก่ในสวงโกมามิงเคจาบาบุเอที่ทองตูเรียจูซามูจองนัทองเดซังอาคุนีนอไปมาเอเอฮะยักษ์ไข่ลูทูอาจารย์ยีปันซาลาเคเดเลนักไก่เพื่อสีดูผิดลาเคบาร์เดยักษ์ไข่ลูทูปาวิมุทักขมุอาเปมุกังกอยาสีเนบาร์เดตาบีนังไงเยียยะสิยงลูชาในโพ United League for Arakai ULA ยักษ์ไข่อามิวดาพ่อโชโกนัทองเดซังอาคุนีทำมาเพื่อสีเคบาร์เดยูเอลเอฮะตะเพื่อสิยงเยียตามก นั่งเอเยซิโยเยปาลูสองลาเคบาร์เดนัทองตัดสักคนคนนี้เอเดพวยกับเลจินบิดาลุยอ่างนัทองคันที่สิลาเคบาร์เดแต่เพื่อมาเลยเชื่อมโยงติดตามมาซิสเซเลเลจินปิโลเนย์เอเดพวยวิ่งอเมียบยานเนลนักเขียนมียาโกยักษ์ขันบินตุตัดสัตว์ตัดสัตว์สิลุเคบาร์เดนัทองตัดเชื่อคนนี้นิโกโนไปมาเอเดพวยวิ่งอ่างเลทองคันยักษ์ขันบินยองไปเนทิสเซเนเดอินเดียปิงลาติสเนเซตันนี่เปล่าว่ามิวเนมาสุพวยยาวสินันเดอตัวจอมนัทองตัดสักคนนัทองนัสติคนนี้มียาด้วยมีมาสิ แต่ในเอเจ้าเปลี่ยนทางเดินไปเป็นยาสัตว์ที่พัวยากันในตัวเองยาขันพินเนตุลงเปลี่ยนตัวเข้าไปเลยนัทองตัดสกุลคนนี้นิคมไปมาสับปีอาราคันพิพิอัตโตรตีเอพีเอยาขันพินดูอนาปัญญาพัวลุทมันตูเชพัวสีเข้าไปเลยแล้วก็เอาพัวหาเนมิโอชูยาไปมาอติกะตาวินยูทับไปเลยยูเอลเอเออติกะอุซิดูเรกาโดปัจจุบันเนี่ยเอเอซิดอุซิโชตาวินยูทับไปยูเอลเออตุยมูเนเอเอตุซิดอุซิโชตาวงโก ผมมุ่งชกต่อตาอยู่ทุ่งอ่างกะตาวินอยู่ท่าบาร์เดตาบีผมมุ่งจีโจฮันเนเอเอเปียวสุขุนสิตุผู้แข่งสู้ดูกาเลเอเอเทปันกองสองมาปาวินิดาตุยเสียบาร์เดเอเอตับพยันทาร์เดปงสังการอกุลตานีพยาเลวัติตามะยาขันยองไปเมยูมีไวกุลตานีไวเลมิวมีไวอัมตองตันเจ้าผิวรัมเป ตองกุ๊กติดตามยาที่เปลี่ยนเจสมุทาบาร์เลสิเชงมายูเอลเอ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 พัชิบุมยาโกลูเวทาซีบีอพีเอสงตีทาโพมลอยบ่าวแต่เป็นแม่มีเปลี่ยนตรียากรอเอ็มฟาบีตาโนฟาซาเดอมีมีเนสิติดตามยาโกพัชิทาบีพิบาร์เดยูเอลเอเอเอฮะโอโชยเตียสิงเยเยตะเพื่อสิมเป็นอากาศคลังลาวกะลูมุสิบอยซาเดลงงานธนามยาสเลเลปัดลูสาวเนบาร์เด เอเดพวยวิญญาณอิงอาปลอสีเดสโรเตียวินตัวเปลี่ยนท่าดามสีเดบ่าวแต่เป็นแม่มีเปลี่ยนตรีอายาการอเอเดพวยวิญญาณอาฮะต้องต้องคันที่สีเดลุตั้งได้อายุลีลาตุนดาดูริกะเปียวสุทาบาร์เด Peace and Solidarity (PSC). National Democratic Alliance Army NDAA ยินชัยเย็นเนี่ยสิ่งเหล่านี้ก็มาดีอเมริกาดิโมคราซีมาอเมริกาตะวันตกฮะเชื่อมยินเนี่ยเชื่อไปไม่ลาติดตามมาเฉยใส่ทาร์บาร์เลยไอเดียไม่ลาติดตามกูประมาณปีกุมภาพันธ์ปีปากกาปากเขียงกับสิทธิงาสิทธิตาพิเคบาร์เลยปากกาปากพิวกวยพิเดนเอาไอเดียสิทธิงาสิทธิตาฮะไม่ยามิวสิลูติตาสิคุณชาวสิทธิ์ตั้มฮานในปูปองปีแต่ท่องกูอยากสิสกุคนนี้จุนละตรงเซเยนิมานาวาราเซียสุยานเนี่ยยินชัยยูบี ทุติตาลีกุตัมมะปิเคบาร์เดลัสิไมลาตะเพ่ติปังกองสองมียากาโรโอกราจีอุซันเลตุกะทะอุซันเปตุกะทะอุซันโลตุกะทะอุเทนเลอตุเยโมอุจิมิตอปาวิโกมดีเซอูทิสิบาร์เดพีเอสีเอามาซีเอโกมดีติดะตันดราอุโชเยโกมดี
Siwaye Committee, Piaye Committee ne, Muin Siwa Taipianye Committee sa de Committee ngaku phwesi tha pare. PSC NDA adika thain chauk tha de data ma, Myla data, Silu data ne, Nambang data do phit pare. Lu yi aphi tatain TCB, Pinpa ma la yauk lo kain tu, Natong khan TC de lo ti ya pare. Myla aphwe ha, Tamaha apin, Yitu si aphwe le sanit ja phwesi tha pare. Tamaha thana chauk Myla, Tamaha 696 Myla data chi sai. Tamha tong chao ko silu tita achi sai tamha ko titi nampang tita achi sai maila ta phoe ya tamha lai kin ta phoe moto yin ta phoe amyong ta phoe ne sanit ta cha phoe si tha ba de maila phoe ma la na kai ta phoe ne tita tantara uchho yi a phoe su su paung in a 6000 khan ti si bi pin du si 1000 khan ti le phoe si tha ba de ကျန်တိုင်းတာတို့ရဲ့လက်နက်ကင်တော်လိုင်းဟာ1964မေလ27ရက်နေ့မှာရှမ်းပြည်နယ်အစီပိုင်းနယ်စစ်ထံရဲရင်တော်လူငယ်စစ်တီတော်ဆိုတဲ့နာမည်နဲ့စတင်ပေါ်ပေါက်ခဲ့ပါတယ်။အဲ့ဒီနေ့ထက်မှာပဲရှမ်းပြည်ကိုနှစ်နဲ့ရာချီပြီးအုပ်ချုပ်ခဲ့တဲ့ဆန်းစော်ဖွားများအနာဆွန်ခဲ့ရတဲ့နေ့တနေ့ဖြစ်ပါတယ်။ဆန်းတိုင်းတာလက်နက်ကင်ပုံကမှုကိုဆန်းစော်ဖွားရဲ့ထောက်ခံမှုအပြည့်မှုကိ
ပြည်သူ့အဖွဲ့ကိုတထောင်900ခုနှစ်ဧပြီလ22ရက်နေ့မှာမဟာဒီဗီကိုနိုင်ငံအဖြစ်ထားစီပြီးရှမ်းလက်နိုင်ငံများဆူဆီနိုင်တဲ့အခါရှမ်းစတိတ်အာမီ ကျောက်ပန်းဖတ်ဒုက္ခထတိကျောက်ခေတိုင်းဒုက္ခထနိကျောက်ခွန်ဆိုင်အတူရေမူတိကျောက်ကျော်လာအတူရေမူနိကျောက်ဆိုင်စုအတူရေမူတုံကျောက်ပါထွန်းစီတူစီချုပ်ဒုတိယပုချုပ်ကြီးကျောက်ခင်မင်းတပ်ပေါင်းစုကျောက်ဆိုင်ထူတို့ဖြစ်ပါတယ် ကျောက်မဲမိုးမိတ်ဒေတာအထိတပ်ဖြန့်လို့ရှာထားပါတယ်။ရှမ်းပြည်မြောက်ပိုင်းမှာအဓိကအခြေပြုလို့ရှာနေပါတယ်။အထူးချွေရပိုင်းမှာခရိုင်၉ခုနဲ့ပါဝင်ဖွဲ့စည်းထားတာကိုတွေ့ရှိရပါတယ်။ဝန်ထိုင်းပို့ဌာနချုပ်မှာဌာနချုပ်လုံချုံရေးတည်ရင်အထူးတည်ရင်အရန်တည်ရင်တွင်စုဖွဲ့ထားတဲ့အပြင်တမဟာတုံးခုနဲ့ဖွဲ့စည်းထားပါတယ်။တမဟာကိုရာကိုစကိုတမဟာကိုရာကိုတမဟာကိုတိရှိတို့ဖြစ်ပါ
1969ခုနှစ်စန်တိုင်းတာလက်နက်ကန်ပုံကန်ထထဲအခါတအားပလောင်တွေကလည်းစန်တပ်ဖွဲ့နဲ့အတူပုံကန်ထခဲ့ကြပါတယ်။နောက်ဆန်ဒေတာမှာရှိတဲ့စန်တရင်6နဲ့တရင်9တို့ဟာတအားပလောင်တပ်ဖွဲ့ဝင်များဖြစ်ကြပါတယ်။အဲ့ဒီတရင်တစ်ခုစလုံးဟာ1969ခုနှစ်ဇန်နဝါရီလ12ရက်နေ့မှာစန်တပ်ဖွဲ့မှခွဲထွက်ပြီးပလောင် National Front BNF ကိုပလောင်ပြင်းနယ်လူမျိုးရေးတပ်မတော်အဖြစ်နာမည်ပြောင်းလဲခဲ့ပါတယ်။ပလောင်စတိတ်လစ်ဘရေတစ်ဖရန့်စ် BSLF ပလောင်ပြင်းနယ်လူမျိုးရေးတပ်ဦးကိုတော့1969ခုနှစ်ဇန်နဝါရီလ12ရက်နေ့မှာစတင်တရီထဲခဲ့ပါတယ်။2009ခုနှစ် BSLF တတိယအကြိမ်ညီလာခံမှာ TNLA တအားနက်ရှင်နယ်လစ်ဘရေတစ်အာမီဖွဲ့စည်းရေးကိုအတည်ပြုခဲ့ပါတယ်။ BSLF TNLA ကိုအဓိကလက်ရှိဦးဆောင်နေသူတွေကတော့ဥက္ကဋ္ဌကြီးပို
ตัวเยปูมูแมอจอดุผิดไปได้ PSLF DNA ตะเผ่โลชาเตอไปมารอตัมหาติ PSLF DNA อุชุยปายโกขยายงาคู่เนี่ยเอาไปเผยสิทาบาระนําคําขยายนําตุขยายโมโกขยายกดคันขยายลาชโยขยายดูဖြစ်ပါတယ်ရှာမောင်မောင်ဆိုးရဲ့အစီအခံစာအရာ PSLF NDA တက်ဖွဲ့ဝင်အားကတော့ရှစ်ထောင်ကနေတထောင်ခန့်ထိစီးတယ်လို့ဖော်ပြထားပါတယ်
Trust and Justice Party MNDJP Myanmar National Democratic Alliance Army MNDAA Myanmar Amyo Ta Amandaya ne Daya Myata Party Myanmar Amyo Ta Democracy Mahamik Tamdor ko tu thong khe pi Nawada Sia Soya ne api ye anyin chan ye yayu khe par de to naw Nawada Sia Soya ga Kukan Data ko athu data tip lo tamat pi khe par de da ba mai 2009 khone ma PGA phwe si ye ne lat na se yong sa de pitana ne patapi asoya ne pile mu mya pe phunja sin ya phwe ko na pha si asoya tat mya win yaw tat khai khaya phunja sin do ko kan data ko sun khwa twa khaya ba de let si mnda atika kaung saung ga do phunja sin naya ka phunta sin phunja sin ya ta ka ko kan apwe ukatha ne siru si chok ta win yu tha pi ko thum mya phunja sin ye tamak ka atu yin mu aphit ta win yu tha ba de chan si kaung saung mya ko do atibyu ma ya de ba bu let si mnda ha tamha ni titi tamha tong titi tamha nga titi to pa win phwe si tha pi lat nai nge tat sin mu ma a kaung ne ba de 2500 ka ni 9000 thi in a ta phwe win si ba de fpncc kho myaw pai ma me phwe win de ha nc lat mat ko ma tho lo be di cha nyin chan yi lan chang ne xiao lan do me lo tho pyan tha ba de myanmar nang ngan tai ta le nai kan yi a sit sae a khan no jaw ha myaw pai a phwe ka pai san tha de lo tai ta a yi le la tong tat tu le ka pyaw so tha ba de di video ko a sa song chi yu pe de a twae a long chi su de ba de